အရန်စားကောင်းတဲ့မုံမုံဟင်းကားလေးပါရှင်မွန်စားတဲ့ဆိုင်လေးစားချင်တယ်ဆိုရင်အခုပြထားတဲ့နေရာအတိုင်းတက်တက်ကလေးကိုသာတွားရင်တွေ့မှာပါရှင်တိုင်းနာထောင်းရဲ့ဘေးပတ်ချမ်းပါရှင်ဆိုင်ရဲ့နာမည်လေးကဆိုရင်ရွှေဟင်းတာပါနော်ချောင်းမွန်ခေါင်းစားထုံးနာတော့ဒီနေ့နှင်းမှာထားတဲ့เมนูလေးကဆိုရင်ကြက်ကလေးစားတဲမြင့်ကြော်ရဲ့ချင်းပေါင်းကြော်ရဲ့ထမင်းဝိုင်းထဲမှာမပါမဖြစ်ဟင်းကြော်လေးရဲ့အပိရေကြော်လေးပါရှင်ဒီအရွက်တုတ်စီအများကြီးပဲနော်မုံမုံဟင်းကားလေးပါရှင်တခြားဆိုင်တွေထက်ပိုပြီးတော့ကွာသွားတာကဒီဆိုင်ကဆိုရင်မွန်စားတောက်ဆိုင်ဖြစ်တာမလို့အားလုံးကမွန်စားစာပဲရပါတယ်ရှင်ကြက်တဲမြင့်အရန်ကောင်းတယ်ကြက်သွန်နီကြက်သွန်ဖြူမြမြလေးနဲ့နှက်ပြီးချက်ထားတာမလို့အရန်မှုပြီးတော့အရန်ကောင်းပါတယ်ရှင်တို့ရဲ့အနှစ်ကလည်းထိမိကွေအရန်ကောင်းတယ်နော်ကြက်ဥကလေးကဆိုရင်အီလေးနဲ့အရန်စားကောင်းတယ်နော်အမင်းနဲ့ဆိုအရန်စားလို့အရန်မိုင်တဲ့အရန်လိုက်တယ်ရှင်အရန်လည်းမှုတယ်မှုလေးနဲ့စားရတာအရန်ထိမိကွေတာပေါ့နော်ရှစ်ခေါ်ပါမွန်ထမင်းဟင်းမစားဘူးဆိုရင်ဒီဆိုင်လာခဲ့နော်အရန်ကောင်းတယ်ရှင်ချွန်ပွိုးနော်ရှစ်ခေါ်မကောကွာနော်ปั๊မတော့ကွမ်ပွိုးတဲ့တော့ရှစ်ခေါ်တဲ့ဟိုတော့ကချွန်ထမရေးတော့ဘူးနော်လောက်ဆဲတယ်ပေါ့နော်လောက်တဲ့လက်ခေါ်ချင်းပေါင်းကြော်လေးပါကြက်သွန်နီမြမြနဲ့ကြော်ထားတာမလို့မှုလည်းမှုတယ်ညစ်ရဲ့ချင်းပေါင်းရဲ့ကြက်သွန်နီမြမြနဲ့ကြော်ထားတဲ့ချင်းပေါင်းကြော်လေးပါပတ်စွန်လည်းပါတယ်နော်မှုလည်းမှုစားလည်းကောင်းအရတာအနေထားကတော့ကွက်တိပဲခဏเจ็บနောက်နဲ့မဘန်းခတဲ့ငါဝီအစောလည်းမဟလာနေကျုပ်တော့တီးမုံလည်းမုံရှိလခေါ်နာတော့တဲ့ဟိုတော့ကခဏเจ็บတော့ချောင်းထမရေးတော့ဘူးနော်ညကတိအဲ့နဲ့ရှိမုံပိုးတီးပိုးတော့ရှိတိရောင်တွေကြောက်မရှိခေါ်မနာငပိရေတိုးစရာလေးကဆိုရင်မငန်ဘူးနော်နှင်းလိုမျိုးအကြောတက်လွယ်တဲ့သူတွေအတွက်စားလို့အဆင်ပြေတယ်တိုးစရာထဲမှာဆိုတခွားတီးရဲ့ညစ်ချင်ရဲ့ဆလက်ရွက်ရပေါ့နော်အဲ့လိုမျိုးအစုံပေးထားပါလိမ့်ရှင်ဒါကတော့ကိုယ့်ဘာသာကိုထွင်လိုက်တာပေါ့နော်ဘူဖေးမူကထတွားစားမှဒီလိုစားရတာမဟုတ်ဘူးနော်ကိုယ့်ဘာသာထွင်တဲ့ကြိုက်တယ်ဆိုရင်တော့ဒီလိုစားကြည့်ပါကိုနှင်းထက်ထားတာကချင်မောင်ကျော်ရဲ့ကြက်ကလေးစားရဲ့ငရုတ်တီးထက်ပြီးတော့ဆလက်ရွက်နဲ့အသားကင်ပုံစံလိုမျိုးစားလိုက်ပါလိမ့်ရှင်တခြားလူမသိရင်တော့ဒီကောင်မလေးကပါပဲစားအားလုံးကောင်းနေတာအမှန်တကယ်တော့ကျမကကောင်းတဲ့ဟာပဲစားပါတယ်အရသာကောင်းတဲ့ဆိုင်ပဲတွားစားပါတယ်ရှင်နှင်း review ပေးတာကတော့နှင်းကြိုက်တဲ့ဆိုင်ကို review ပေးပါတယ်ရှင်စားကောင်းလို့ review ပေးပါတယ်ရှင်